Alors, di sabai ma tap piro chi ya me bai ga. Tu pyo tha da ga however the volume of a liquid does not depend on pressure lo pyo tha de. Volume of a gas ka lo pressure ne temperature lo ma dai ya chu tu de. Temperature ne pressure pa ma mi ko de. Da ba mai volume of a liquid ka lo does not depend on pressure. Pressure pa ma ma mi ko bu if the temperature is constant. Temperature ko constant tha tha de chei ma liquid ku the liquid ku ye volume di pressure ပေါ်မှာမမီခိုးဘူးတန်ခွေဆိုရင်တော့ pressure ပေါ်မှာမီခိုးတယ် liquid ဆိုရင်တော့ pressure ပေါ်မှာမမီခိုးဘူးလို့သူကပြောတာဟုတ်ပြီเนาะ ဖီအားပေါ်မှာမမီခိုးဘူးဘယ်ချိန်မှာလဲ temperature က constant ဖြစ်နေခြင်းဒီတော့ဆရာတို့က the liquid is incompressible ဒါဆိုရင်ဆရာတို့က pressure ပေါ်မှာမမီခိုးဘူးဆိုတဲ့သဘောက pressure နဲ့ဆရာတို့ကဖိလဲ liquid ကဘာမှတက်ရောက်မှုမရှိဘူး liquid ရဲ့ဒုတွေကပြောင်းလဲသွားစရာမရှိဘူးပါလို့လေသူတို့ထဲမှာရှိတယ် liquid ထဲမှာရှိတယ် molecule တွေက gas မှာရှိတဲ့ molecule တွေလိုမျိုး intermolecular space တွေအများကြီးမရှိဘူးဆိုလိုချင်တာက molecule တစ်ခုနဲ့တစ်ခုကြားထဲမှာနေရာလွတ်တယ်အများကြီးမရှိတဲ့အခါကျမှဆီတို့ကသူတို့ကို pressure နဲ့ဖိလဲသူတို့မှာလှုပ်စရာနေရာမရှိတော့ဒါကြောင့်သူတို့ကိုဖိလို့မရဘူးလို့အလွယ်ပြောလိုက်တာဟုတ်ပြီနော်ဘယ်ချိန်မှာလဲ density of liquid is constant အဲ့တော့liquid ကတိတ်သီးစာလို့ခေါ်တယ်ဒီ mass ကိုဒီပြီး volume နဲ့စားတဲ့တိတ်သီးစာဒီကိန်းတည်ဖြစ်တယ် for any pressure provided that the temperature is kept constant ဘလို့ pr အတွက်မဆိုအပူချိန်ကိန်းတည်ဖြစ်နေတဲ့အချိန်မှာဘလို့ pr အတွက်မဆို liquid ရဲ့ density က constant ပဲဟုတ်ပြီနော်ဆိုလိုချင်တာကဆရာတို့ဒီ sea water ရဲ့ density က1025 yoyo water ရဲ့ density က1000ဒီလိုအခြေအနေမှာ 1000 km per kilogram per meter cube ပင်လယ်ရေဆိုရင် 1025 kilogram per meter cube ဒီပူချိန်ကိန်းတည်ဖြစ်နေတဲ့အချိန်မှာဘလို့ပဲဖိအားအတွက်မဆိုအဲ့ဒီတန်ဖိုးဟာကိန်းတည်ပဲဆိုလိုချင်တာက liquid တစ်ခုကို pressure တိုးပေးပြီးတော့မှသူ့ရဲ့ volume ကိုပြောင်းလဲအောင်လုပ်လို့မရဘူးဘာလို့လဲ language လိုမျိုးသူက intermolecular spaces တွေအများကြီးမရှိဘူးအဲ့တော့pressure ပေးလေသူကနည်းနည်းလေးပဲမတိမတာလုံးဝမဆိုးတော့လေးပဲ molecule တွေကရွေရှားမှုရှိတယ်တန်းခွေလိုမျိုးလုံးဝကျက်သွားအောင်လို့ဖိတိတ်သွားအောင်လို့လို့မရဘူးဒါပေမဲ့အရန်များတဲ့ဖိအားနဲ့ဒီ liquid ကို pressure ပေးရင်တော့ solid ဖြစ်သွားနိုင်တယ်ဘာလို့လဲနောက်ဆုံး molecule တွေတစ်ခုနဲ့တစ်ခုပူးကပ်သွားတဲ့ဒီ pressure ပေးလိုက်ရင်တော့သူက liquid ကနေပြီးတော့ solid ဖြစ်သွားနိုင်တယ်ဒီတော့ဒီနေရာမှာ incompressible နဲ့ compressible အကြောင်းလေးကိုနည်းနည်းလေးထပ်ပြီးတော့ကျေတပွင့်ရှင်းရမယ်။ဟုတ်ပြီနော်။ဒါလေးကိုဆက်ကြည့်အောင်။အဲ့တော့ဆရာတို့ကဒီနေရာမှာ compressible နဲ့ incompressible gases နဲ့ liquid နဲ့ဆရာဒီမှာရှင်းပြထားတယ်။အဲဘယ်ဘက်ချမ်းကတော့တန်းခွေကိုမဖိထားတဲ့ပုံနဲ့ဖိထားတဲ့ပုံ pressure low ဖြစ်နေတဲ့ volume များတဲ့ pressure high ဖြစ်တဲ့ volume နဲ့တယ်။ဒါပေမဲ့ liquid ကျတော့သူ့ရဲ့ဒီအပြင်အောင်ဒီ molecule အလုံးလေးတွေကဒီဘက်က gas လိုမျိုးကျဲနေတာမဟုတ်ဘူးမြန်မာလိုပြောမယ်ဆိုရင်တော့ကျဲနေတာမဟုတ်ဘူးအင်္ဂလိပ်လိုဆိုရင်တော့ intermolecular spaces တွေကအရန်အများကြီးမရှိဘူးဆိုလိုချင်တာကသူ့ကိုဘလောက်ပဲအပေါ်ကနေ pressure နဲ့ဖိဖိသူကထပ်ပြီးတော့ကျက်သွားအောင်လှုပ်စရာနေရာတိတ်မရှိဘူးဒါကြောင့်သူက pressure အတိုးအလျှော့မှာ volume ကလိုက်ပြီးတော့ပြောင်းလဲလို့မရဘူးဟုတ်ပြီနော်ဒါဆိုဆရာတို့ data နည်းနည်းလေးထည့်ပြီးတော့ချက်ကြည့်အောင်အဲ့တော့သူ့ကိုဆရာတို့နည်းနည်းလေးထပ်ပြီးတော့ချဲ့ကြည့်လိုက်တယ် intermolecular spaces တွေကိုနှိုင်းရှင်ကြည့်အောင်ဒီနေရာမှာ molecule နှစ်ခုကိုဆရာဆွဲထုတ်လိုက်တယ် liquid ကနှလုံးထုတ်တယ်ဒီ gas ကနှလုံးထုတ်လိုက်တယ်အဲ့ဒီအချိန်မှာဆရာတို့က gas molecule အပြင်နှစ်ခုကြားထဲကဘယ်ဘက်ချမ်းမှာရှိတယ်ဒီ intermolecular spaces လို့ခေါ်တယ် molecule နှစ်ခုကြားထဲမှာရှိတဲ့ distance နဲ့ညာဘက်ချမ်းမှာရှိတဲ့ liquid molecule နှစ်ခုကြားထဲမှာရှိတဲ့ distance ကိုနှိုင်းရှင်ကြည့်လို့ရတယ် liquid ကဘာလို့ဖိလို့မရလဲဆိုတော့ဆိုလိုချင်တာကငကိုတဲကသူကဖိစရာနေရာမရှိတော့ကျက်နေပြီ solid ဆိုတော့လုံးဝကတ်နေပြီ liquid ဆိုတော့နည်းနည်းတော့သူကနေရာလွတ်ရှေ့ဒါပေမဲ့သူ့ကို compress လုပ်လို့တော့မရဘူးဟုတ်ပြီเนาะဆိုလိုချင်တာကဆီရုဘတ်ကားတစ်ခုပေါ်မှာလူအပြည့်တင်ထားတယ်အဲ့အချိန်မှာနောက်ထပ်တစ်ယောက်ထပ်ပြီးတော့ထည့်ခြင်းတယ်အဲ့တော့လူတွေအကုန်လုံးကအဲထဲမှာနေရာလွတ်မရှိအောင်ကျက်နေပြီဆိုရင်ထပ်ထည့်လို့မရဘူးဖိလို့မရတော့ဘူးပေါ့တကယ်လို့လူတွေကကျွတ်လို့ကျတဲ့နေကားပေါ်မှာမတရက်နေရဆိုရင်เนาะဖီလို့ရပြီးတော့တနေရာမှာတောင်းကတ်သွားအောင်လုပ်လို့ရဒီသဘောပဲဒီမှာလဲအဲ့လိုပဲသူကဒီ volume မှာရှိနေတယ်သူရဲ့ဒီ
molecule တွေ ਨੇ နေရာ ချ ထားတဲ့ ဖွဲ့စည်းပုံက တစ်ခု နဲ့ တစ်ခု ဘယ်လောက် ဒီ ကျဲ နေလဲ molecule တစ်ခု နဲ့ တစ်ခု ကြား ထဲ မှာ အလုံး က ဒီ သူ့ ရဲ့ distance က ဘယ်လောက် အကွာ ရှိ နေလဲ ပေါ့ move ပြီးတော့ သူ့ကို compressible လုပ်လို့ ရလား non compressible လား ဆိုတာကို စဉ်းစားလို့ရတယ် ဒါကြောင့် ဓာတ်ငွေ တွေ ဘာလို့ compressible ဖြစ်တာလဲ သူ့ ရဲ့ intermolecular spaces တွေ ကျဲ လို့ liquid တွေ ဘာလို့ incompressible ဖြစ်တာလဲ intermolecular spaces မရှိ ဘယ်လောက် ဖြစ် နေလို့ လှုပ်လဲသွားနည်းနည်းလေးပဲမဆိုးသလောက်လေးပဲလှုပ်တယ်ဆိုတဲ့အတွက်ဗော်လုံးကြီးသီးစရာပြောင်းလဲသွားလောက်အောင်သူကရွေ့သွားတာမဟုတ်ဟောပြီနော်ဒါကြောင့်ဒီနေရာမှာဆီတို့သူ့ကိုတန်ခွေကိုဒီနေရာမှာ gases ကိုဆီကခု compress လုပ်လိုက်တယ်ဖိချတယ်အခုဒီ intermolecular spaces ကြီးကျန်နေတော့မယ်ဒါပေမဲ့ liquid ကထပ်ပြီးဖိလို့မရတော့ဒါကြောင့်ဆီတို့ကရှေ့ရတင်ခန်းဆောင်ပြန်ပြီးတော့သွားလိုက်မယ်ဒီတော့ ဘလို့ဖိအတွက်မဆိုဘူးချင်းဂိမ်းတွေဖြစ်နေတယ်ဆိုရင်ဇေရောဟာ density ကဂိမ်းတွေပဲဒါကြောင့်အရေက incompressible ပေါ့ဟုတ်ပြီနော်ဒီဘိုင်းလေးကိုဇေရောတွေဒီနေရာမှာ incompressible နဲ့compressible ဘိုင်းလေးကိုအဓိကထားပြီးတော့ရှင်းပြပေးတာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဆက်ကြည့်မယ်ဆိုရင် in the flow of fluids ငွေရည်တွေရဲ့စည်းစိမ်မှုပါဆိုရင် the path of flow of the fluid particle is called streamline the path of စည်းကြောင်းကိုပြောတာဒီငွေရည်အမုံတွေကဲ particles တွေကစည်းကြောင်းကိုဇေရောဟာ streamline လို့ခေါ်တယ်အဲ့ဒီအချိန်မှာအဲ့ streamline ရဲ့ပုံစံကို modify ပြီးတော့ motion of fluids ကို classify လုပ်နိုင်တဲ့နှစ်ချက်ရှိတယ် ပထမတစ်မျိုးက laminar flow လို့ခေါ်တယ် ပြည့်စည်စင်တယ် နောက်တစ်ခုကတော့ turbulent flow လို့ခေါ်တယ် ကရက်ထပြီးတော့စည်စင်တယ် ဒီဘက်ညာဘက်ချက်မှာလည်းပုံလေးတွေ ထည့်ပေးထားတယ် laminar flow ကတော့သူက particles တွေက movement ကအကုန်လုံးကသူက velocity တွေကလည်းဂိမ်းတွေဖြစ်တယ်ပြီးွားရင်ဒီ layer တွေတစ်ခုနဲ့တစ်ခုကလည်း put တိုက်သွားတာအရန်ကို smooth ဖြစ်ပြီးတော့ရောသွားခြင်းလည်းမရှိဘူး turbulent flow ကတော့ tight direction နဲ့သူက လှည့်ပတ်ပြီးတော့ သူကသူ့ရဲ့ speed တွေရော direction တွေရော changes ဖြစ်နေတယ် ဒါကိုတည်တာထင်ရှားတဲ့ပုံလေးတွေနဲ့ဆရာဒီနေရာမှာပြထားတယ် နောက်တဲ့ video မှာ laminar flow အကြောင်းကိုတက်ပြီးတော့အသေးစိတ် terminal flow အကြောင်းကိုထပ်ပြီးတော့အသေးစိတ်ရှင်းပြမယ်အားလုံးကျေးဇူးတင်ပါတယ်